ဒီနေ့ကျွန်တော်တို့ပြောလိုက်ပြီဆိုရင်ပြဿနာနှမျိုးရှိတယ်ပထမတစ်ခုကသင်ဖြေရှင်းနိုင်တဲ့ပြဿနာဘယ်လိုပြဿနာလဲဖြေရှင်းနိုင်တဲ့ပြဿနာဥမာသင်ကအရင်အထီးကျန်နေဘုရားမှာအဖို့မဲ့နေတယ်ဆိုရင်အိမ်တော်ပြုတ်လိုက်ရင်တော့ဒါအထီးမကျန်တော့ဘူးပေါ့နော် အမတင်ကကိုကနာအရန်ကိုပေါင်းနေရကျော်လောက်ဝရဲဆိုရင်တော့ဒါတင်လျှော့လိုက်ပြီဆိုတင်ပြဿနာတင်ဖြေရှင်းနိုင်တာပေါ့ဆိုကိုဖြေရှင်းနိုင်တဲ့ပြဿနာတွေရှိတယ်ဒါပေမဲ့တစ်ဖက်မှာလဲကိုမဖြေရှင်းနိုင်တဲ့ပြဿနာဆိုတာလည်းရှိတယ်အဲ့ဒီလိုကိုမဖြေရှင်းနိုင်တဲ့ပြဿနာမျိုးကြုံလာတဲ့အခါမှာမဖြေရှင်းနိုင်တော့ဘူးလို့သိလာပြီဆိုရင်တခြားသူစီမှာအကူအညီမတောင်းနဲ့ ဘာလို့လဲဆိုတော့မဖြေရှင်းနိုင်တော့ဘူးလို့စတင်သိတာနဲ့တပြိုင်တည်းသိရဲ့အမြင်ကိုပြောင်းရမယ်။ဘာကိုပြောင်းရမလဲ?အမြင်ကိုပြောင်းရမယ်။ဆိုတော့ရှာကြီးအော်ရယ်ရောဘတ်သူပြောတဲ့အရာလေးကိုကျွန်မအရင်သဘောကျပါတယ်။သူပြောလဲဆိုတော့ When you see the invisible, မမြင်နိုင်တဲ့အရာတွေကိုသင်မြင်နိုင်ပြီးဆိုရင်တဲ့။မဖြစ်နိုင်တဲ့အရာတွေကိုလည်းသင်လှုပ်ဆောင်နိုင်တယ်တဲ့။ တကယ်တော့ဖနက်လုပ်ငန်းရှင်တယောက်ကသူ့ရဲ့လှုပ်သားတယောက်ကိုအာဖရိကတိုင်းနိုင်ငံတစ်ခုရဲ့တကယ်ကိုနည်းနည်းတောကြတဲ့နေရာလေးတစ်ခုမှာလွတ်လိုက်တာပေါ့ဇီးပွားရေးနဲ့လုပ်ငန်းနဲ့သက်ဆိုင်ပြီးတော့အစပြုတ်ဖို့ရန်အတွက်ဒီနေရာလေးကိုလေ့လာကြည့်ဖို့လွတ်လိုက်တဲ့အခါမှာဒါနဲ့ပထမအလုပ်သမားကအဲ့ဒီနိုင်အဲ့နေရာကိုရောက်တဲ့အခါမှာတခါတည်းသူ့လှုပ်သူကလေ့လာပြီးသွားတဲ့အခါမှာ
ှိတဲ့သူတွေအားလုံးကဘာမှဖက်နှက်မစီးကြဘူး။ဒါကြောင့်ဖက်နှက်ဆက်ရုပ်သွားလို့ရင်လည်းဘာမှစီးမှာမဟုတ်ရှုံးမှာဆရာကြီးတဲ့။တုတ်ပြန်တယ်သူရဲ့အမြင်ကုန်။ဒါနဲ့ဒုတိယတစ်ယောက်ကိုထပ်လွတ်လိုက်တယ်။အဲ့ဒီနေရာပဲအဲ့ဒီအရက်ပဲ။ဒါနဲ့လာအနေငယ်ကြာပြီးတဲ့အခါမှာသူဆရာကဖုန်းဆက်တယ်ချင်းနေဘလို့လေအဲ့ဒီမှာငါတို့ရဲ့ဖနက်လုပ်ငန်းအောင်မြင်နိုင်လားတဲ့ဒုတိယတက်ကဘာပြောလဲဆိုတော့အောင်မြင်နိုင်တာပေါ့ဆရာရဲ့တဲ့ဘာကြောင့်လဲဆိုတော့အဲ့မှာရှိတဲ့သူတွေဖနက်တရံမှမရှိသေးဘူးတဲ့ဒါဆိုရင်အဲ့ဒီအမြင်ဆိုတဲ့အရာကအမြင်ဆိုတဲ့အရာကိုတင်ပြောင်းလိုက်ပြီးဆိုရင်မဖြစ်နိုင်တဲ့အရာတွေကိုတင်ပေါ်မှာဖြစ်လာနိုင်တယ်ဒါဆိုအမြင်ကိုပြောင်းဖို့ဆိုရင်ပထမဦးဆုံးဘာကိုပြောင်းရမလဲဆိုတော့သင်ရဲ့အတွေးခေါ်ကိုပြောင်းရမယ်။ဘာကိုပြောင်းရမလဲ?အဲ့ဒီအတွေးခေါ်ဆိုတဲ့အရာကဘယ်ကနေလာလဲဆိုတော့နှလုံးသားကနေလာတယ်။နှလုံးသားကနေလာတယ်လို့ပြောလာပြီးဆိုရင်အဲ့ဒီနှလုံးသားတွေကနေလူနှမျိုးနှစားရှိတယ်။ပထမတစ်ခုကတော့ခံစားချက်ပေါ်မှာယက်တည်တဲ့သူ။နောက်တစ်ခုကတော့ယုံကြည်ခြင်းပေါ်မှာယက်တည်တဲ့သူ။ခံစားချက်ပေါ်မှာယက်တည်တဲ့သူကသူ့ရဲ့ emotional အတိုင်းပဲခံစားချက်အတိုင်းပဲသူကတုတ်ပြန်နေ react လုပ်လိုက်တယ်။ဥပမာအနေနဲ့သူကကြီးစားနဲ့ပြက်လာတယ်ဆိုရင်အဲ့ဒီတစ်ပတ်မှာမျက်မှောက်တော့မခံစားရတော့ဘူး။ဥပမာအနေနဲ့သူကလှစားမရတော့ဘူးဆိုရင်အဲ့ဒီအပတ်မှာမျက်မှောက်တော့မခံစားရတော့ဘူး။ဖျားချောင်းမလာကျင်တော့ဘူး။ခံစားချက်ပေါ်မှာယက်တည်တယ်အမနိနဲ့သူကစနေမောင်နဲ့ရန်ဖြစ်နေရဆိုရင်အဲ့ဒီမနဲ့ပမ်းမှာဖခင်ချောင်းသွားဖို့အတွက်အစီအစဉ်ပြတ်သွားတယ်။တော်ပြီးနောက်နေ့တယောက်ထဲသွားတော့ငါအိမ်မှာပဲနေပြီးအိတ်တော့မယ်ဆိုပြီးတော့ဆိုးရတဲ့နှခမ်းကြီးတွေအကုန်ဖြတ်ပလိုက်ကော။သူကခံစားချက်ပေါ်မှာတုတ်ပြန်တာ။အဲ့ဒီနှလုံးသားကဒါမှမဟုတ်နောက်တစ်ခုကကျတော့ယုံကြည်ခြင်းပေါ်မှာတုတ်ပြန်တာ။ယုံကြည်ခြင်းပေါ်မှာတုတ်ပြန်တဲ့သူကကျတော့သူ့မှာခံစားချက်မရှိဘူးလားဆိုတော့ခံစားချက်ရှိတာပေါ့။သူကိုဖခင်ကကြောက်ရွံ့လို့ဖန်ဆင်းထားတာမဟုတ်တာအသွေးသားပါတယ်လေခံစားချက်ရှိတယ်တို့ပေမဲ့အဲ့ဒီခံစားချက်တိုင်းရေစုံမမျောဘဲနဲ့ခံစားချက်ကိုပြန်ပြီးတော့အမိန့်ပေးတဲ့သူခံစားချက်အပေါ်ကနေပြန်ပြီးတော့လွှမ်းမိုး influence လုပ်တဲ့သူဖြစ်တယ်ခံစားချက်မင်းဒီတိုင်းသွားလို့မရဘူးဖခင်ရဲ့နှုတ်ကပတ်တော်မှာဒီလိုရှိတယ်အဲ့ဒီနှုတ်ကပတ်တော်တိုင်းငါသွားရမယ်ခံစားချက်ကိုပြန်အမိန့်ပေးရတယ်အနေကျမတို့ဘဝမှာခံစားချက်တိုင်းလိုက်တဲ့သူကခံစားချက်နဲ့ပဲအဆုံးသတ်တယ်။နှုတ်ဘတ်တော်ပေါ်မှာယက်တည်တဲ့သူကနှုတ်ဘတ်တော်နဲ့သက်ဆိုင်တဲ့ကောင်းချီးမင်္ဂလာကိုခံစားရတာဖြစ်တယ်။ဟာလေလုယာ။ဒါဆိုရင်အဲ့ဒီအမြင်တွေအားလုံးကအထွေးကလာတယ်။အထွေးကနှလုံးသားတွေကထွက်တဲ့အရာကနေလာတယ်။ဒါဆိုဟုတ်ပြီ။အဲ့ဒီနှလုံးသားတွေကထွက်လာတဲ့အရာတွေဒီအထွေးတွေအပြင်နောက်မှာကျမတို့ဘာပြောင်းရမလဲဆိုတော့အထွေးခေါ်တွေကိုပြောင်းဖို့ရန်အတွက်ဒီအရာတွေကိုပြောင်းဖို့ရန်အတွက်အရင်ဆုံးပြောင်းရမယ့်အရာကစကလုံးတွေကိုအရင်ပြောင်းရမယ်။ဘယ်အရာတွေကိုပြောင်းရမလဲ?စကလုံးပြောင်းလိုက်ခြင်းကသင်အခုဖြစ်ပျက်နေတဲ့ပြဿနာပေါ်မှာမမူတည်ပါဘူးအခြေအနေပေါ်မှာမမူတည်ပါဘူး။
ตะยะตอมโยธมิเตียวกะตูกะจม้าสิสาสาปุเรจม้าเยขิมมงเตกะผ่องเปลี่ยนเนเตจม้าบะลุลงอะมะเลกวาไล่ย่าร่อมะล่ะเตจม้าตีมะคันไนน่อบูเตตุลุลุลุต๋าเนปองมะสวาจาบีเตดาเนจม้านีเนบาเปียวเลยซอรอเตียวงคันเจ็งอะเนนี่โกเปียงไลงาเยขิมมงเตผ่องเปลี่ยนเนเปรงมาเปียงเลมามะหอบูซอรออะเนนี่โกเปียงปี้ร่อพะยาเอ้มิตรตาเนเปียวเมงาเยขิมมงเตกะติสสาชีเรตุผิดเต ဆမားတဲ့ကျွန်မဘာတို့ကိုပြောမှာလဲဘာတို့မှမရှိဘူးလေအိမ်မှန်ရှိတယ်မလားမှန်ရှိမှာကိုကိုမြင်ရတယ်မလားငါရဲ့ခင်မုန်းတဲ့ကတစ္ဆာရှိတယ်သူဖြစ်တယ်ငါရဲ့ခင်မုန်းတဲ့ကဘယ်တော့မှမဖောက်ပြန်တဲ့သူဖြစ်တယ်ငါရဲ့ခင်မုန်းတဲ့ကတားသမီးတွေကိုတာဝန်ယူမဲ့သူဖြစ်တယ်ဒါနဲ့သူနဲ့တရက်တော့အပြစ်မပြန်တွေ့တဲ့အခါမှာသူကဆမားကျွန်မကိုမမေ့လားတဲ့လူများတော့တချို့သောသူတွေမမေ့မိနိုင
Kamare, Sagalon Pian Tuare Kama, a Twinko Pian Tuare Kama, Papiles or Three Kimondega, Mapau Piano Bene, Sanimo Net a Yan Shibi, Tissa Shibiro, Baymanovo, a two Yau Lare Kungo Payat can be there. A Twinko Pian Sachin is Sagalongo Pian Black.